Diga, amici, amici. Amici, de consulazione. Amici, tu la bocca. Amici, non è mai. Amici, tu la bocca. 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 Tu la Ma che ne vai a usare il tè? Non è vero. Se la c'è. E lei, io, amico, la matami piandone. Canadora, ho dei. Ne bamma, ho pia laula. Nadie, ho chiesto la mi bilebo. Che mi dice? A me sarebbe si lui ma gomma se ce li stupeva. Tanto come a me sarebbe si buccia un esorale. Ah, si lui ma gomma. Ah, si buccia un no. Ne prende giù a me. อเมซันตะบุซีลุยิบกงเทพเป็ดชื่อแต่ชื่อสุบาครับเนี่ยหอดครับมาเลยเพชรดอมมนต์ตะชินเนาะจนเราไม่สู้เนี่ยมันนะครับเนาะอมีเมียน่าท่องลงยาได้ดากเนาะตัวเนี่ยมาดิแหละมีบาจีตุสนิทเนี่ยตาก็ตะมีก็ไม่ผิดจักบาดิครับผิดบาดิสุตองไปเนี่ยอเมซันตะบุซีลุยิบกงมีบาดิด้วยหาล่ะตาตะมีดิกูเกตะมีดิโพซุยันตะมีดิเนาะตะมีดิเปล่ามั้ยเนาะหน้าท่องตาดิก็ไม่เปล่าดอกบ่าวเปล่าลงมาจอกตะมีดิเปล่ามั้ยกูเกตะมีดิเมียด้วยหน้าม
လည်းအေးရမယ်ဆိုတာလိုက်ထားလိုက်တယ်မရဘူးလေပြောတော့နားမထောင်တော့မေးရငေါ့ငေါ့တမီအမေကိုပြန်မပြောနဲ့အမေဆိုတာဖယားနဲ့တကိုင်းနဲ့မြတ်တယ်တမီရဲ့တမီးရဲ့ဘာပြောတယ်မှတ်တယ်ဘာပြောတော့တော်ဖယားနဲ့တကိုင်းနဲ့မြတ်ရင်ကျုပ်ရောင်ကြီးတော့လွတ်ပြစမ်းမေးသွားပြီရောင်ကြီးတော့လွတ်ခါနေဘူးလေထွက်ရရက်ဖို့ပဲခေကအဲ့လိုဟဲ့လားဆက်ကြည့်အောင်မေနော်အမေဆက်တဲ့ဘူးစီလူရေမကုန်မယောက်ကကြာလို့အမေရမမိသားအမိသားကျွန်တော်အမေကိုမိုင်းရဲ့အမေကိုလမ်းနေအမေဘလို့နေလို့အမေပဲအချိန်ရှိနေပါမယ်ဥခိုင်းခါရဲ့အမေကိုမိုင်းရဲ့အမေကိုလမ်းနေအမေရွာမှာအမေမာတဲ့စကားတွေအမေတကားအမေတားကြရအောင်လေသမောင်ကြီးပြန်လာခဲ့ပါလေအမေချစ်တဲ့ရွာလေးအမေချစ်တဲ့နေရာလေးတနည်းသာတမမီချင်းဘူးအမေကြည့်သူစပ်ဘူးကြီးနေအမေကိုမိုင်းရဲ့အမေကိုလောင်ယုတ်ကြီးပြာကြီးဆိုတာမိရဲ့မိလုံးကြီးဝင်ထိန်ထိန်တောက်ပြီမေလာတာလည်းတော့မပြောဘူးမိသဘောရင်တည်းရွှေရင်သမင်းတွေစားရတော့ပါခရီးမမေမတင်တိမ်ပါနဲ့အမေစံတဘူးစီလူလို့ရဲ့အိမ်ဦးကဖီဖီအိမ်ဦးကမိမိဦးနေချပါလို့ဝမ်းသာရွှေပြုံးအရသာရှိဆုံးအမေအမေပြုံးကသမီးအမေပြုံးကဟင်းကရင်ရဲ့မေတင့်တိန်နာဖို့အမေရဲ့အမေကိုမိုင်းရဲ့အမေကိုလမ်းနေအမေကိုလမ်းဆိုရင်ပြန်လာခဲ့မယ်အမီးရဲ့ပညာရင်ဆိုရင်ရွာပြန်ခဲ့မယ်အမီးရဲ့ပညာရင်ဆိုရင်ပြန်လာခဲ့မယ်အမီးရဲ့ပညာရင်ဆိုရင်မြောက်လေရွာလီပြန်ခဲ့မယ်အမီးချစ်တဲ့ရွာလီအမီးရှိတဲ့ရွာလီတနည်းရတာမမီးချင်းဘူးအမီးကြည့်သူစပ်ဖို့ကြည့်နေအမေကိုလာနေအမေကိုလာနေ
အမီးရဲ့ပညာတွေဆိုရင်ကြွားပြန့်ခဲ့တဲ့အမီးရဲ့ပညာတွေဆိုရင်ပြန်လာခဲ့တဲ့အမီးရဲ့ပညာတွေဆိုရင်မြောက်လေရွာလီပြန်ခဲ့မယ်အမီးဖြစ်တဲ့ရွာလီအမီးရှိရဲ့ရွာလီတနည်းရတာမမီးခြင်းဘူးအမီးကျေးဇူးစပ်ဘူးကြီးနေအမီးကိုမိုင်းရဲ့အမီးကိုလာနေအမီးကိုလောင်းနေကျွန်တော်ဆုချသွားတယ်ကျွန်တော်ညီလေးဒီမြိုက်တင်ပါနဲ့เนาะလူရင်ဆန္ဒလေးပြေးပြီးစိတ်ကလူကျင်နာလေးကိုမှားလိုက်တာတော်တော်တောင်းကြပါတယ်ဘာလို့လဲဆိုတော့ဒီမြေချမ်းမှာနိုင်ငံသားမှာသွားကြတဲ့တားရတဲ့သမီးတွေနေရှိကြတာဟုတ်ရှိတာပေါ့ဟုတ်လား